ဒီနေ့ဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့စောင်းပါကတော့ကိုလာစိုးဝေးရေးသားတဲ့မြန်မာစစ်တပ်အရေးနိုင်မှုရှိလို့ရှုလက်ပြောဆိုတဲ့စောင်းပါလေးပဲဖြစ်ပါတယ်။ဘန်ကောက်သို့ရောက်ရှိလာတဲ့အမေရိကန်နိုင်ငံသားကြီးဝန်ကြီးဌာနအကြံပေးဒဲရရှုလက်မှာမြန်မာစစ်တပ်ဟာအဘဲကြောင့်များ၎င်းတို့လက်တွေ့မှာအနိုင်ရလိမ့်မယ်လို့ယူဆနေခြင်းကိုနားလည်ရခန့်နေကြောင်းနေမည်များလက်လွတ်ပေးနေရတဲ့အပြင်ကြာဆုံးအများပြနဲ့ရင်ဆိုင်နေကြရပြီလို့ရိုက်တာသတင်းဌာနကပြောသွားခဲ့ပါတယ်။ဆရာနာသိန်းဖွဲ့ရနိုင်ငံတကာတွင်သာမကပြည်တွင်းမှာပင်ဝိုင်းကျင်ခံနေရ၍တိုက်ခိုက်နေမှုများအဆုံးသတ်ပြီးဒီမိုကရေစီလမ်းကြောင်းကိုပြန်သွားတင်နေပြီလို့လည်းဆိုပါတယ်။တရုတ်ဟာမြန်မာပြည်နာအဖြစ်ရှားရေးမှာဒစိတပိုင်းအဖြစ်ပါဝင်လာလိမ့်မယ်လို့မျှော်လင့်ကြောင်းလည်းရှိုလက်ကမှတ်ချက်ချခဲ့ပါတယ်။ရှိုလက်အထူးစကားကိုအကြောင်းမဲ့ပြောဆိုခဲ့ခြင်းတော့မဟုတ်မြေပြင်နေထားကိုကောင်းစွာသိရှိထားတဲ့ထောက်လန်းရေးသတင်းချက်လက်များကိုအမိပြုပြောဆိုခဲ့ခြင်းသာဖြစ်မှာပါသို့တော့မင်းအောင်လှိုင်ဟာပြီးခဲ့တဲ့3လခန့်ကပင်ပြည်သူကာကွယ်ရေးတပ်မတော်အားအပီးအပိုင်ခြေမုံပစ်မယ်လို့လူသိရှင်ကြားကြေညာထားခဲ့တော်လဲယခုအခါနိုင်ငံတော်တည်ဆောက်ရေး၎င်းရဲ့အာဏာဆက်လက်တည်မြဲရေးအတွက်လက်နက်ချအလင်းဝင်ရန်ဖိတ်ခေါ်လာပြီးဖြစ်ပါတယ်မင်းအောင်လှိုင်ဟာ၎င်းကြားကျင်သူများကိုသာပြောတတ်တဲ့မင်းမြောင်ကပ်ပါဘူချုပ်များက၎င်းတို့လက်တံပြောင်စွာရွာလုံးကျွတ်မိရှို့ခဲ့ခြင်းများအောင်မြင်ကြောင်းပီဒီအမ်များကြားမှာလက်နက်ချလိုသူများပြားလာနေ၍အနုနည်းနဲ့ဖြိုခွဲရန်အချိန်ရောက်ပြီလို့တတထိုးထိုးအပြောများကိုအဟုတ်ထင်ကပြောဆိုလာခြင်းပင်ဖြစ်ပါလေရှန်ဂရီလာဒိုင်ယလော့များကြောင့်အိမ်မက်ဆူးများမြင်မက်နေတဲ့မင်းအောင်လှိုင်ကိုဝိုင်းဝန်းချော့မြူနေကြဖို့ရပါတယ်။နောက်တစ်ချက်ကလည်းမိုးရာသီမှာစစ်ကြောထိုးရန်အခက်အခဲများရှိလာနေပြီးဘာပဲဖြစ်ဖြစ်အရှုံးမရှိလို့အကြံပေးလာကြခြင်းလည်းဖြစ်မှာပါ။လက်တွေ့တွင်မူ PDF များဟာတပ်ရင်းတပ်ဖွဲ့ပေါင်း250ကျော်နဲ့ထောင်ပေါင်းများစွာသောတပ်ဖွဲ့ဝင်အင်အားများရှိနေပြီး၎င်းတို့ရဲ့လူမဆန်စွာရက်ဆက်ကြမ်းကြုတ်မှုများကြောင့်ဒေသခံများတဖွဲ့ဖွဲ့ဝင်ရောက်လာနေခြင်းလည်းဖြစ်ပါလေ။အကြံဖတ်သမားမင်းအောင်လှိုင်ဟာ၎င်းတို့တက်တွင်းလုံခြုံမှုမရှိသလိုခံစားလာရခြင်းနိုင်ငံတကာရဲ့ဝိုင်းပယ်ခံလာရမှုများအတွက်ပြန်အဖက်ဆေးရန်ဖြည့်စည်းမရှိတော့သည်ကိုရိတ်စားမိလာတဲ့အတွက်ဤမျိုးစုံဖြင့်လိမ့်လည်လှည့်ပြားရန်ကြံစည်နေခြင်းသာဖြစ်ပါလေ။လနအပီပြည်သူဘဝပြန်လဲရယူရန်ဆိုပြီးစစ်ကောင်းဆောင်များကိုပြည်သူရင်ဝင်တို့ပြန်လဲခိုးလုံရန် PDF များဘက်မှပြန်လဲကြီးညာလာခဲ့ပါတယ်စစ်ကြုံဘဝနဲ့အယိုးထုတ်เสียအကြောင်းမရှိဟုလဲတုံ့ပြန်ခဲ့ကြပါတယ်၎င်းကဲ့သို့မိမျိုးစစ်တက်ကသူចောင်းကသာဂျင်းပညာရေးဖြင့်အပြင်လောကသို့ထွက်လာရသူတူကအောက်စဖို့ဟာဘတ်ယေးလ်အဆရှိတဲ့တက်ကသူចောင်းတိုက်ကြီးများတွင်ပညာရည်နုတော့ဆွလာခဲ့သူများကိုပစိုးကောင်ကြိုက်ခါအန်တုနေခြင်းဖြစ်ပါတယ်။အန်တုရင်ကအိမ်ပြတ်တော့မဲ့အရေးကလည်းတစားထက်တစားနီးကပ်လာနေပြီဖြစ်ပါတယ်။အနည်းဆုံးဥပမာတစ်ခုတင်ပြလိုပါတယ်။ပြီးခဲ့တဲ့ရံများအတွင်းမင်းအောင်လှိုင်ဟာမြန်မာကိုရီးယားချစ်ကြည်ရေးဒလတရားသို့တွားရောက်ပြီးလိုအပ်သည်များမှာကြားခဲ့ပုံအားလဲကြားရသူအပေါင်းဟာတောက်မြောက်တဲ့စကားအဖြစ်ကြံရစ်ခဲ့ရဗျမာတယ်၎င်းမှတောင်းရှိသူများအားမှာကြရမှာတရားရေရှည်တည်တဲ့အောင်ဆောက်လုပ်ဖို့တရားအောက်မှသင်္ဘောများတွာလာနိုင်အောင်အမြင့်ပေကိုလည်းတွက်ချက်ဆောင်ရွက်ဖို့လိုတယ်လို့လမ်းညွှန်သွားခဲ့တယ်လို့ပေါ်ပြူလာဂျာနယ်မှာတခန်းတနာပါရှိလာခဲ့ပါတယ်သူ့ရဲ့ဘက်ပေါင်းစုံတွေးခေါ်မျှော်မြင်ဓာတ်လွန်းတဲ့လမ်းညွှန်ချက်များဟာတရားဆောက်လုပ်တဲ့အင်ဂျင်နီယာများမစူထားပြီးအနီးမှာနေထိုင်တဲ့ခေါင်းရွက်ပြက်ထိုးစည်းတယ်ပင်ထိုတို့လောက်ရမည်ဆိုသည်ကိုသိနေပြီးဖြစ်ပါတယ်ထိုပြောများကိုလူရှင်တော်များအချင်းချင်းဆိုကနင့်အမေကလောဒါကလေးတောင်သိတယ်ဟုခေါင်းကိုစက်ကူလိမ့်နဲ့တဖုံဖုံရိုက်နေမိကိုပင်မြင်ရောင်မိပါသေးတယ်အဘယ်သူများတွေးခေါ်ပြီးငါစကားနွားရပြောဆိုနေသည်မသိပြည်သူတို့ရဲ့ခုခံတွန်းလှန်စစ်မုတ်ချအောင်ရမယ်ရုံမှာရက်ဆက်အကျန်းဖတ်စေအုပ်စုမုတ်ချကြာဆုံးပါမယ်